ဆက်လက်ပြီးတော့လေ့လာမယ့်သင်ခန်းစာက Unit 23ပါ23ကတော့ verb ဒီ regular verb irregular verb လို့ခွဲရထားတဲ့အကြောင်းလေးကိုသင်မှာဖြစ်တယ်ဒါကလည်းအင်းနိစာကို beginner learner အဖြစ်နဲ့စတင်လေ့လာရမယ့်သူများအတွက်မသိလို့မဖြစ်ပါဘူးမရှိလို့မဖြစ်ပါဘူးအင်္ဂလိပ်စာမှာသူ့ရဲ့ verb တွေဟာတချို့ verb တွေကed ဆိုတဲ့စလုံးလေးပေါင်းလိုက်ရုံနဲ့သူ့ရဲ့ past tense တရံ past participle တရံကိုပြောင်းလဲသွားတတ်ပါတယ်သို့တော့တချို့ verb တွေကြတော့အဲ့ဒီလို ed ဆိုတဲ့စလုံးလေးပေါင်းရုံနဲ့ past tense တရံ past participle တရံကိုမပြောင်းပါဘူးဟာ past tense ဆိုတာနားလည်လွယ်မဲ့စလုံးနဲ့ပြောလို့ရှိရင် verb 2ပါ past participle ဆိုတာလည်းအလားတူပါပဲ verb 3ပါစာလကောင်းနဲ့သာ past tense past participle လို့ခေါ်ကြတော့လည်းပဲเนาะအများနားလည်မဲ့စလုံးကတော့ verb 2 verb 3အခု verb 2 verb 3တရံတွေဟာတစ်ခါတစ်ခါမှာ ed ပေါင်းလို့ရတယ်တစ်ခါတစ်ခါမှာ ed ပေါင်းလို့မရဘူးဆိုတာရှေ့သင်ခန်းစာတွေမှာလည်းပဲကြားခဲ့ရပြီပါပြီအဲ့တော့ beginner learner များအနေနဲ့ကတော့အာဒီဟာလည်းအလေးထားပြီးတော့လေ့လာသင့်တယ်သိရှိထားသင့်တယ်နော်ဒီမှာ session A နဲ့ B နှစ်ပိုင်းရှိတယ်ပထမ session A ကဘာအကြောင်းလဲဆိုရင် regular verb အကြောင်းဖြစ်မယ် session B က irregular verb အကြောင်းဖြစ်မယ် regular verb ဆိုဒီမှာ ed ပေါင်းရင် verb 2 3ဖြစ်တယ် irregular verb ဆိုတော့ဒီမှာ ed မပေါင်းလို့ verb 2 3မဖြစ်ပြန်တဲ့စလုံးပေါင်းပြောင်းမှဖြစ်တယ်ဆိုတဲ့သဘောပါပါတယ်အဲ့တော့ A ကိုစကြည့်ကြဆိုနော်ဒီမှာဆရာတို့ regular verb အကြောင်းမှာလေ့လာကြည့်မယ် The summer verbs and past participle or regular verb is ed လို့သူတို့ကြောင်းဆိုတာလေခုနကညီမလို့ပြောခဲ့ပြီ verb 2နဲ့ verb 3တရံတွေဟာ regular verb တွေမှာ ed ပေါင်းရင်ရပါတယ်ဟုတ်လားအောက်မှာနမူနာလေးပေးတယ်လွယ်လွယ်လေးရယ် cleaned ed ပေါင်းရတဲ့ cleaned lived ed ပေါင်းလိုက်တဲ့ livedpaint ဒီပေါင်းလိုက် ed ပေါင်းလိုက်တယ် painted study သူကတော့ y နဲ့ဆုံးလို့ ed ပေါင်းအောင်လည်းအဆင်မပြေသေးဘူးဘာလို့ວ່າသေးလဲ y ကိုဖြုတ်ပြီးတော့ i တစ်လုံးထည့်လိုက်ရသေးတယ်ဒါကြောင့် study studied ဖြစ်ပါတယ်ဒါသူရဲ့ဆရာတို့ summer pass နဲ့ past participle ငခုစလုံးဟာအဲ့ဒီလို ed ပေါင်းလိုက်ရင်เนาะ ied ပေါင်းလိုက်ရင်ပြီးသွားပါပြီအဲ့တော့ summer pass ကတော့ unit 11မှာလေ့လာထားကြတဲ့အတွက်ကြောင့်မလို့ဒါလေးလည်းပြန်ပြီးတော့သတိရအောင်ကြည့်အောင် I cleaned my room yesterday cleaned I cleaned เนาะ cleaned ငါအခန်းကိုငါမနေ့ကတန်းရှင်းလုပ်ခဲ့တယ်เนาะမနေ့ကဆိုတဲ့စလုံးပါတော့ဒါ past simple တန်းနဲ့သုံးမှာဖြစ်တော့ cleaned နဲ့သုံးရတယ် Nick studied engineering in college Nick college မှာ engineer ဘာသာရပ်ကိုလေ့လာခဲ့တယ် studied နဲ့ရေးရတယ်အဲ past participle ကြတော့เนาะသူကတော့ရှေ့မှာအကူကရိယာတစ်လုံးပါမှာဖြစ်မှာဟုတ်ပါပါမယ် HEV တို့ HES တို့ပါမယ်ဆိုရင်သူကနောက် past participle ဘက်တရီတန်ရေးရတယ်ဒါလည်း unit 16တို့17တို့19တို့เนาะ present perfect တင်လုံးကမြင်ခဲ့တယ်လို့ပြောတယ်ဒါလေးလည်းသတိရသွားလိမ့်မယ်ကြည့်လိုက်ပါI have lived here for 10 years. ငါတပါနေတာစနစ်တန်တိုင်းရှိပြီ. Have LNVD. ဒါဘက်တရီပါဘက်တူးမဟုတ်ပါဘူး.ဘက်တရီပါ. Past participle လို့ခေါ်ပါတယ်. The city has changed a lot. မြို့ကြီးကတော့အများကြီးပြောင်းသွားပြီ.အကြီးအကျယ်ပြောင်းသွားပြီ. Has ဘက်တရီပါ. Has changed. Regular verb ပါ. ဒါက back to being when a miss or was where နော် has been ဆိုတာလေးနဲ့နော်တွဲတဲ့ပုံစံလေးနောက်က past participle ပေါင်းတာလေးကိုလည်း unit 23 24 passive တွေမှာကလေးလိုမြင်ခဲ့ဘူးရဲ့နော်တွေ့ခဲ့ဘူးရဲ့နော်အဲအဲ့ဒါလည်း verb 3တွေပါ past participle verb 3တွေပါဥပမာကြည့်လိုက်မယ်ဆိုရင် these rooms are cleaned every day passive ပါ are နဲ့ verb 3နဲ့တွေ့တာလေဒါ verb 2မဟုတ်ပါဘူး cle and d ပါ my carငါကားပေါ့နော် my car was damaged in the accident accident မှာငါကားပြတ်သွားတယ် was ကဘက်တရီရပါ damage ကို d
debound be her up your body. So, then Chojia, regular Badu, but two never the ego, Edido, Dido, Idido, Pongoshin, Alurguli, but two the Rivuago, Pondo nine day, so I regular Badua, Elo Vatu, Mihai Babe. Do the session be my irregular Babe, irregular Boka, Mihai Missu. Sarah Kamanji, Tia Jolope, she. เอ่ออะไรดีกว่ารอตัวสโลมองเปี่ยวมาบัดทูทรีพี่อะไรด้วยจอมโหลแต่ดูลีเลเจ็ดท่าไรเดเจ็ดท่าเดเนี่ยตีท่าเดเนี่ยเนาะพี่นายกูเป็นพี่อ๋องสองท่าป่ะเนาะกูมาเลยอะไรเนาะเกเวนอะไรจะพูดไปได้สิบอะไรนั่นอะไรพี่จะเจออะไรสิ่งเป็นมาป่ะแต่บัดสัมบัดสัมบัดบัดสัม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 
N နဲ့ ED သူတို့က ED နဲ့အဆုံးမသတ်ပါဘူးเนาะဒါဆိုရင်ဘယ်လိုအဆုံးသတ်လဲကြည့်အောင် make make ဘယ်လိုပြောင်းသွားလဲ sample bus ဆိုရင် MAD ပြောင်းသွားတယ်ဟာဒီမှာကြည့်အောင်MAKE ဆိုရင် Summer Bus ဆို Back 2ဆိုရင် MAD ပြောင်းသွားတယ် MAKE ရဲ့ Battery Bus ဆိုတဲ့ဆိုပဲဆိုရင် MAD ပြောင်းသွားတယ်နော်တွေ့ပြီ Break ဆိုရင်ဘယ်လိုပြောင်းသွားလဲ Broke Broken ဟော Cut လဲ Cut Cut စလုံးမမပြောင်းတော့လဲပဲဒါ Irregular Bus ဆင်းနေမှာသူပါတယ်နော် COD Cut တို့ POD Port တို့ဆိုစီမှာနော်အဲအဲ့ဒါတွေဟာနော်အဲသူလဲ Irregular Bus ဆင်းနေမှာသူ့ကိုထည့်ထားရတယ်နော်သူက ED ပေါင်းလို့မှမရတာဘူးအဘူရင်းဆုံးပဲပြန်ရေးတော့လဲပဲဒီလိုသွားတယ်အမ RED ဆိုရင် RED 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 ကျတော့ read red red တို့တက်ထွက်တယ်ဟာဆက်ကြည့်ပါဦး sometimes sometimes တခါတည်းမှာ some bus and bus participate are the same တခါတည်းမှာ battery နဲ့ battery တို့ဟာတဲ့အတူတူဖြစ်နေတတ်တယ်ဟာအပေါ်တော့ကတော့ဗာလဲအတူတယ်ပေါ့နော်အပေါ်ကဟာမျိုးလေးပေါ့နော် 2 3ဟာအတူတူပဲဖြစ်နေတတ်တယ်ဟာဥပမာလေးတွေကြည်ပါဟာဒါ sample bus နဲ့ bus participle ဟာ MAKE ဆိုရင် sample bus လဲ MAD ပဲ bus participle လဲ MAD ပဲ battery လဲ MAD battery လဲ MAD ပဲအမှ FIND find ဆိုရင် find found found ပေါ့နော် find လဲဟာ found လဲ battery ပဲ FOUND found လဲ battery ပဲ FOUND found လဲ battery ပဲဟာ by board board ဆိုရင် BUY by BOUGH လဲ battery ပဲ BOUGH လဲ battery ပဲအကတ်ဆိုရင်ကတ်ကတ်ကာစူဒီကတ်လဲဘက်2ပဲစူဒီကတ်လဲနောက်တော့လည်းပါလဲဘက်3ပဲဖြစ်တယ်ဒါဟာ232နေတဲ့ဟာမျိုးတွေရှိတယ်ဟာဒါလေးကိုဥပမာလေးနဲ့သုံးပြသွားတယ်ဒီမှာကြည့်ပါ I made a cake yesterday ဆိုရင်ဒါ MAD နဲ့သုံးတော့ဒါ sample bus ပေါ့မလေးကငါကိမုံလုပ်ခဲ့တယ်လို့ပြောတယ်ဟာသို့တော့ I have made some coffee ကြတော့ဖြစ်သွားလဲ bus participle ဖြစ်သွားပြီ hb ဆိုတော့ဒါက mad ကဆိုတော့ mad နဲ့မတူတော့ဘူးဆိုတော့အပေါ်က mad က back to d mad က battery bus participle ဖြစ်ပါတယ်ဒါ present perfect တရနဲ့သုံးထားတာငါ coffee ဖြော်ပြီးပြီလို့ပြောတာเนาะ butter is made from milk เนาะထောဘက်ကိုနွားနိုးကနေလုပ်တယ်ဒီ mad ကဟုတ်အပေါ်ဆုံးက mad နဲ့မတူเนาะဒါဘက်တရီ MAD ပါအပေါ်က MAD ရဒါပါလေးလဲဘက်တူးလေးပါဒါဘက်တူးလေးပါအခုဒီမှာတွေ့တဲ့ကောင်လေးရပါလဲဘက်တရီလေးပါဒီလိုမှတ်ပါနော်သူက bus participle ဘက်တရီပါဒါ present simple ရဲ့ passive voice ဖြစ်နေသူ့ကိုရေးသားဟာဖြစ်တယ် passive voice ဖြစ်တာနော် sometime တစ်ခါတစ်ခါကြတော့ simple bus and bus participle are different ဘက်တူးနဲ့ဘက်တရီတို့ different ကွဲပြားခြားနားမှုလေးတွေရှိတာရှိတယ်အာကဲဥမာလေးကြီးလိုက်အာကြီးလိုက်ကဲမာကြီး break broke broken battery are broke battery are broken no new no battery are new battery are no အာ1 or 2 or 3 or တပုံစံတွေဖြစ်နေတယ် begin begin begun ဟုတ်လားအာ begin begun begun 2 are begun 3 are beganပုံစံတစ်ခုစီဖြစ်နေတယ် go went gone oh but do a went but three are gone oh အဲ့ဒီလို but do three မတူတာတွေလည်းရှိပြန်တယ်ကဲဒီမှာဥပမာလေးတွေနဲ့သုံးပြမယ် somebody broke this window last night နော်အဲ့ဒီမှာ last night ပါတယ် broke သုံးထားတယ် broke က but do ဖြစ်တယ်ဒီမှာရေးထားတယ် summer bus ဆိုရေးထားတယ် bus summer ဖြစ်နေသုံးထားတာဒီစုံတရားလုံခဲ့တဲ့ညကဘရင်မောက်ခွဲသွားတယ်กว่าနော်ခွဲသွားတယ်กว่าဟာဒါဘက်တူပါ
Somebody has broken this window, jaro. Has broken, sir. The broken has not to her order, but the river, but participate, look over it. Brother Babe, if you don't have a brema good day or quedo abigua, brema good day or quedo abigua, look to don't have to buy it. Ta battery don't leave. Now, Pesset don't leave. Yame, this window was broken last night. Longer in Yaga, brema good, quick and yaragua. Was the battery to her head, a person malleway battery she there, Eddie malleway battery she there, has seven to another Eddie. Was we are a miss and a two in a valley, the person ball, sorry, a donkey, the Lila Ribare, any summary, regular verb, irregular verb, color, e.g. the voice she there, Eralia, no nama, regular verb, irregular verb, saying lean at what, Piahara, she barre, a yardia catalogue, these. ဒီတန်တာလေးကိုလေးတာလို့ရတယ်။ဒါမို့လို့အခုကကိုလေးတာမယ်ဆိုရင်လည်းပဲ regular verb irregular verb ပတ်သက်တဲ့เนาะအဲ dictionary တွေမှာလည်းသူကပါတတ်ပါတယ်။ dictionary english to english စနေဆိုရင်ဒါ southern လေးပါပါတယ်။เนาะမများပါဘူးအလုံးတရားနဲ့အစိတ်ခံပဲရှိပါတယ်။เนาะဆက်လက်ပြီးတော့နောက်မှလေ့ကျင့်ခန်းလေးတွေလည်းဒါလေးလာပြီးတော့ဖြည့်စွက်ကြည့်ပါပြီးဖြည့်လေးတွေလည်းထည့်ပေးထားပါတယ်အားလုံးအသိပေးပါစေ။